အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature feed channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့စာရေးဆရာမ99စနေရေးသားထားတဲ့စံကြောင်းလေးရဲ့ခရီးစဉ်ဆိုတဲ့ဆောင်းမှဆောင်းမကောင်းလေးတပုတ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာဘဝလေကားတဲ့ညီကိုနှစ်ဦးသည်ခရီးတစ်ခုမှပြန်လာကြသည်သူတို့မှာတိုက်အထက်80ရင်းနေကြသူများဖြစ်သည်တိုက်ပေါ်သို့တက်ရန်ဓက်လီကရှိအရောက်နေရန်တွင်ကတ်ထားသောမိပြက်ကြီးညာချက်ကိုမမျောလင်းပဲသူတို့တွေ့လိုက်သည်ခီးဆောင်အိတ်ကြီးများတဲထားတော်လဲအပေါ်တက်သို့ခြေရှင်တက်ရန်မှလွဲ၍သူတို့တွင်ရွေချယ်စရာလမ်းမရှိခဲ့ပေသူနှင့်နှစ်ဦးသားလေကားမှတဆင့်အပေါ်သို့ဖြည်းဖြည်းချင်းတက်လာခဲ့ကြသည်အထက်20ရောက်တော့အကိုဖြစ်သူကအိတ်တွေအရန်လေးတယ်အိတ်တချို့ကိုအောက်မှာထားခဲ့ပြီးမိလာမှာတက်လေကားတစ်ဆင့်လာယူကြရအောင်ညီဖြစ်သူကိုအကြံပြုသည်အိတ်တချို့ကိုထားခဲ့ကြပြီးအပေါ်သို့ပေါ့ပေါ့ပါပါဆက်လက်တက်သွားကြသည်နှုတ်သားရီရီမော့မော့နှင့်အထက်40သို့ရောက်လာကြသည်နှုတ်စလုံးမှာအလွန်ပင်ပန်းနေကြသည်ခရီးတဝက်သာတွင်သေးသဖြင့်တယောက်ကိုတယောက်အပြစ်တင်ညင်းခုန်ရင်းအပေါ်သို့ဆက်လက်တကြပြန်သည်အထက်60အရောက်တွင်သူတို့မှာဆက်လက်ညင်းခုန်ရံပြီးအင်းအားမရှိတော့ပြီဤဖြစ်သူကတယောက်ကိုတယောက်အပြစ်တင်နေလဲအပေါ်ပဲအပေါ်ရောက်ခံနေပြီဆက်တက်ကြရအောင်ဟုပြောသည်နှစ်ဦးသားနှုတ်ဆက်ပြီးဆက်၍တကြပြန်သည်နောက်ဆုံးတွင်သူတို့နေသောအထက်80သို့ရောက်လာခဲ့ကြသည်အာရဝန်းသာအိမ်တကားရှိရောက်ခါမှအိမ်တော်မှာအထက်20ရှိအိတ်ထဲတွင်ကြံခဲ့ကြောင်းသတိပြုမိသည်အသက်20ရင်းကျွန်တော်တို့သည်မိဘဆရာသမားများ၏မျှော်လင့်ချက်အောက်တွင်ကြီးပြင်းလာခဲ့ကြသည်မိဘဆရာများမျှော်မှန်းထားသည့်အတိုင်းမျှော်လင့်ချက်များတထွေတပိုက်ဖြင့်ရှင်သန်ခဲ့ကြသည်သို့သောနုနယ်ပြီးအတွေ့အကြုံမရင်ချက်သေးသည့်အတွက်ကြီးမားသောမျှော်လင့်ချက်များ၏အောက်တွင်ကျွန်တော်တို့၏ခြေလမ်းများရိုင်းနှင်းနှင့်ဖြစ်လာခဲ့ကြသည်နှစ်20နောက်ပိုင်းတွင်မိဘ၏မျှော်လင့်ချက်များကိုလက်လွတ်ပြီးကိုယ်ပိုင်အိမ်မက်ကိုစတင်အကောင့်ထဲပေါ်ရှင်လာကြသည်သို့နှင့်နှစ်20လုံးလုံးကိုယ်ပိုင်အိမ်မက်ကိုတပြော့တပါမှတ်ခဲ့ကြသည်နှစ်40တို့ရောက်မှအရွယ်မတင်တော့မှစတင်တတိပြုမိလာကြသည်မမတ်လာရသောအိမ်မက်နှင့်မမတ်တင်သောအိမ်မက်များအတွက်နောင်နာရမိတော်သည်သို့နှင့်တင်20လုံးလုံးကိုကိုကိုအပြစ်တင်ယူကျုံမရခြင်းများဖြင့်ကုန်လွန်စေပြန်သည်နှစ်60ရောက်မှလူဘဝတွင်အချင်းသိမ့်မကြံတော့ကြောင်းတတိပြုမိပြန်သည်ကိုကိုကိုအပြစ်တင်နေလဲထူတော်မီမဟုတ်ကြောင်းရှိစားမိလာသည်မိမိဘဝတွင်ကြံသောအချိန်များကိုအေးအေးချမ်းချမ်းဖြင့်သာကုန်လွန်စီခြင်းလာသည်အသက်80ဘဝကုန်ကန်းဤမှတခုခုကိုပြီးမြောက်အောင်မလုပ်ခင်မိကြောင်းတတိပြုမိသည်ထိုတခုဆိုသောအရာအားအရွေးတင်ချိန်အသက်20ရင်ထားခဲ့မိပြီးပြီးမြောက်အောင်မလုပ်ခဲ့ဖြစ်ကြောင်းကိုနောင်နာအရှာမိတော်သည်အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့စာရေးဆရာမနန်းနိုင်စနေရေးသားထားတဲ့စံကြောင်းလေးရဲ့ခရီးစဉ်ဆောင်းမှဘဝလေကားတဲ့လို့အမည်ရတဲ့ဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါ रे ခင်ဗျာ။နားဆင်သူများအနေနဲ့လည်းဆရာမရေးသားထားတဲ့မူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါ रे ခင်ဗျာ။နားဆင်သူများအားလုံးဘေးရန်ခတ်သိမ်းကင်းကြပါစေ။ဒေါ်တာခတ်သိမ်းကင်းကြပါစေ။စီးရဲခတ်သိမ်းကင်းကြပါစေ။နှလုံးစေဝံဤချမ်းကြပါစေ။နာဆင်သူများအားလုံးဘေးရန်ကြောင့်ကြဆင်းရဲကင်း၍ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများတစ်လုံးတစ်ဝပြည့်စုံကြပါစေလို့ကျွန်တော်ရဲ့ Literature Feed Channel လေးမှာနာဆင်ပေးခဲ့ကြသူတူတူတယောက်ချင်းစီကိုဆုတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ။